不从你那下来，谁讲？不从你那下来。天命鬼！ကျွန်တော်ရဲ့မလေးရှားသွားတဲ့ဗီဒီယိုမှာမလေးရှားမှာစားခဲ့တဲ့ဟင်းကိုချက်ပြပါဆိုလို့ကျွန်တော်ကနနက်တီးနဲ့ငါးကိုနနက်တီးနဲ့ပစုံနဲ့ပြန်ပြီးတော့ချက်ပြထားပါတယ်။တက်တော်နေအဖြူ၊ငရုတ်တီးအချောက်၊ဇပလင်၊စနွဲမုံနဲ့နဲ့၊ငပီစိမ်းစားနဲ့နဲ့ထည့်ပြီးတော့ထောင်းထားပေးလိုက်ပါမယ်။အိုးထဲကိုစီထည့်ပြီးထောင်းထားတဲ့အနှစ်တွေထည့်ပြီးစီတက်ပေးလိုက်ပါမယ်။အနံလေးမွှေးလာပြီဆိုလို့ရှိရင်အုံနို့ပါလီယုံလေးထည့်ပါမယ်။ပြီးလို့ရှိရင်ထောင်းထားတဲ့ငရုတ်စုံရဲ့အရည်လေးနည်းနည်းထည့်လိုက်ပါမယ်။ရေရိုးရိုးရေထည့်လည်းရပါတယ်။ပြီးရင်နနက်သီးလေးထည့်ပြီးတော့နနက်သီးနူးစေရန်စိတ်ပေးလိုက်ပါမယ်။ပြီးရင်ကျွန်တော်ကတော့ငရုတ်သီးစိမ်းနည်းနည်းထည့်လိုက်ပါတယ်။ပြီးရင်ပစုံထည့်တယ်။ပြီးရင်ရှောက်ရွက်လေးနှစ်ရက်သုံးရက်ထည့်ပြီးတော့အရသာအတွက်တကြားနဲ့ဟင်းရမုတ်ထည့်ပြီးတော့သေချာလေးမှွေပေးလိုက်တာနဲ့မလေးရှားမှာငားနဲ့စားခဲ့တဲ့ဟင်းကိုပစုံနဲ့ပြန်ချက်ပြီးတော့နနက်သီးနဲ့မှွေမှွေလေးနဲ့ချွတ်ချွတ်မှွေမှွေလေးနဲ့စားလို့ကောင်းတဲ့ညိုညာပစုံနဲ့နနက်သီးဟင်းလေးတစ်ပွဲရပြီဖြစ်ပါတယ်။ပြီးတော့ကျွန်တော်ကမလေးရှားမှာကျွန်တော်အကြိုက်ဆုံးဟင်းတစ်ခုဖြစ်တဲ့မလေးကစုံကျော်လေးလည်းကျွန်တော်ထပ်ပြီးကြော်ဆားမှာဖြစ်ပါတယ်။တက်တုံအဖြူနည်းငရုတ်သီးစိမ်းပစုံချောင်းမုတ်ငရုတ်သီးအစိမ်းမုတ်ငပိနည်းနည်းထည့်ပြီးတော့ထောင်းလိုက်ပါမယ်။အိုးတဲကိုစီထည့်ပြီးတော့ထောင်းထားတဲ့အနှစ်တွေထည့်ပြီးတော့စီတက်ပေးလိုက်ပါမယ်။ပြီးသွားတာနဲ့ကစုံရိုးထည့်ပြီးတော့မှွေပေးလိုက်ပါမယ်။ကစုံရိုးနူးစေရန်ရေလေးနည်းနည်းထည့်ပြီးတော့ကစုံရိုးနူးသွားပြီဆိုရင်ကစုံရိုးအရွက်ထည့်လိုက်ပါမယ်ပြီးရင်အရသာအတွက်ဟင်းရမုတ်နည်းနည်းပဲထည့်လိုက်ပါမယ်ငပီစိမ်းစားပါတဲ့အတွက်ဒီကစုံရဲ့ကြော်လေးကထမင်းမိန်စေတဲ့ဟင်းတစ်ခွက်ပဲဖြစ်မှာဖြစ်ပါတယ်မင်္ဂလာပါထမင်းစားပါတော့မယ်ဒီနေ့ကတော့ကျွန်တော်ပြီးခဲ့တဲ့အရှိရက်ကကျွန်တော်မလေးရှားသွားထားတာကိုဒီနနက်သီးနဲ့ငားနဲ့ချက်ထားတာလေးမလေးရှားဟင်းညာလေးညုံညာဆိုတဲ့ဟင်းညာလေးတစ်ခုကိုကျွန်တော်စားခဲ့ပါတယ်အဲ့ဒါအနေပြီးတော့အဲနနက်သီးနဲ့ငားနဲ့ဘယ်လိုချက်လဲဆိုပြီးပြန်ပြီးချက်ပြပါဆိုပြီးပြောလို့ကျွန်တော်ကနနက်သီးနဲ့ပစုံနဲ့ကိုဒီမှာချက်ပြပေးထားပါတယ်ဒီပစုံနေရာမှာငားနဲ့လည်းချက်လို့ရသလိုမျိုးလွယ်လဲလွယ်တယ်ပြီးတော့အိမ်မှာလည်းပစုံမဲရှိလို့ပါခင်ဗျာဒီနေ့ကတော့မလေးရှားဟင်းညာလေးတွေမလေးကစုံကြော်ပါမလေးရှားဆိုင်မှာစားခဲ့သလိုမျိုးပဲကျဲဦးမွေကြော်လေးလည်းလှုပ်ထားတယ်ဒီနေ့ကတော့ငါပြည့်ရေမပါဘဲနဲ့ဒီမှာတိုးစရာနဲ့ဒါနဲ့စားမှာပေါ့နော်ကဲစားကြပါအောင်ခင်ဗျအဲဆိုရင်ကျွန်တော်ကပိုချက်ကိုကောင်းစတိုင်လေးပေါ့နော်ပစုံနဲ့နနသီးနဲ့ချက်ထားတဲ့ဟင်းပဲဖြစ်ပါတယ်မလေးရှားကိုတွားတော့ကကျွန်တော်အကြိုက်တဲ့ဟင်းတစ်ခုထဲမှာဒါဒီလိုဒီဟင်းနဲ့ပါလာဖြစ်တဲ့အတွက်ကျွန်တော်စမ်းပြီးတော့ချက်ကြည့်ထားပါပေါ့နော်အဲနောက်နေ့ကြလို့ရှိရင်ဒါလေးကြီးလည်းချက်စားကြည့်ပါစားလို့ကောင်းပါတယ်ခင်ဗျတွားအဲ့လိုအရေးရွှဲရွှဲလေးပဲစားရှေ့ပဲကောင်းတော့မလေးကစုံကြော်လေးဒီမှာဆုံးဝတခြားမပါခဲ့ဘူးကျုပ်ကြော်လေးပဲစားလိုက်မှာကျွန်တော်ငွေရကျုပ်ကြော်ကြိုက်တယ်ဆိုတော့ကောင်းတော့ทำไมครับตู้เดียวมันบางแค่สุดแล้วไอ้มาชัดท้ายงาอู้ใช่มั้ยงาอู้สะชัดงาอู้สะจ่อบ今天我们来下黑眼泪我这个刚才没吃它龙王撒缸了这个吃啥地方的黑眼龙王福利不可能了吧谢谢各种脚力来没各种脚力来干မလေးရှားအစားအစာနဲ့ဘာမှမဆိုင်တဲ့ကလေးချင်းပေါ့
ဒီနေ့ကတော့စားလို့အရင်ကောင်းတဲ့မလေးရှားကငားနဲ့နနသင်းနဲ့ချက်ထားတာကိုကျွန်တော်ပစုံလေးနဲ့အလွယ်ချက်ပြီးတော့မလေးကစုံကြော်လေးနဲ့လုံးဝထိမိမိသွားပါတယ်ခင်ဗျာ။နောက်နေ့ကြလို့ရှိရင်နနသင်းပေါ်ချိန်နေပါလို့ဆိုလို့ရှိရင်ငားနဲ့ဒီလိုဟင်းလေးချက်ထားကြည့်ပါစားလို့အရင်ကောင်းပါလေ။လုံးဝကိုချက်ကိုကောင်းတဲ့ထမင်းမိန်စေမှာသိကြပါပါတယ်။လူကြီးလူငယ်မျိုးတွေတိုင်းနဲ့တက်မှာလည်းသိကြပါပါတယ်ခင်ဗျာ။အားလုံးပဲတက်တာပါ။